ကိုဗစ်ဗီတဲ့ထဏနာကနေမြန်မာနိုင်ငံမှာဖြစ်ပွားနေတဲ့ကုသမြန်ရောဂါကိုဗစ်19နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းအချက်အလက်တွေကိုနေ့စဉ်၄တိုင်းမနက်ပိုင်းမှာတစ်ကြိမ်ညပိုင်းမှာတစ်ကြိမ်တနေ့ကိုနှစ်ကြိမ်တင်ဆက်ပေးနေတာဖြစ်ပါတယ်ဒီကနေ့မှတော့အောက်တိုဘာလ24ရက်နေ့မှာဒီကိုဗစ်သတင်းဌာနကဒီကနေ့ချိန်ထိနောက်ဆုံးရရှိထားတဲ့သတင်းအချက်အလက်တွေနဲ့ကျောက်ဝိုင်နယ်အာဇာဥကြီးဌာနကထုတ်ပြန်ထားတဲ့ကိုဗစ်19နဲ့ပတ်သက်တဲ့ကိန်းဂဏန်းအချက်အလက်တွေကိုတင်ဆက်ပေးပါပါဘပေါင်းဆုံးအနေနဲ့အောက်တိုဘာလ23ရက်နေ့ည8:00နာရီမှာကျောက်ဝိုင်နယ်အာဇာဥကြီးဌာနက တဲ့ထုတ်ပြန်တဲ့ထုတ်ပြန်ကြမှာတော့အတ비ပြုလ una 1360နဲ့တယောက်ထပ်မှန်တွေ့ရှိတယ်လို့ထုတ်ပြန်ပါတယ်။အဲ့ဒီထက်မှသိဆုံးသွားတဲ့သူက3120ရရှိပါတယ်။လူရွယ်ဘလောက်ကိုစစ်ဆေးခဲ့တာလဲဆိုတော့1360 96ရောက်ကိုစစ်ဆေးတဲ့အခါမှာဒီကိန်းကနန်းအချက်လက်တွေထွက်ပေါ်လာခဲ့တာဖြစ်ပါတယ်။ဩဒူဝလာ93ရက်နေ့ထိစေယုံကစင်ဝင်ရှိသွားတဲ့သူတွေကိုမတင်ဆက်ခင်မှာမနေ့ရက်တည်းရဲ့ထက်မှလည်းစေယုံကဆင်းသွားတဲ့သူက1300နဲ့တယောက်ရှိတယ်ဆိုပြီးတော့ဂျမိုင်းရဲ့အာသာဝန်ကြီးဌာနကဒရင်ထုတ်ပြန်ထားပါတယ်။ ဆိုတော့ဒီကနေ့အချိန်ထိကွန်မန်တန်ဒင်းမြန်မာနိုင်ငံမှာစပြီးတော့ကုသတဲ့အချိန်ကနေအခုထိလူရည်ဘယ်လောက်ထိကုသထားပြီးလဲဆိုရင်42362ရောက်ကွန်မန်တန်ဒင်းရောက်ကပိုကုသခံထားတာကိုတွေ့ရပါမယ်။အဲ့ဒီထက်ကတည်ဆုံထားတဲ့သူက1038ရောက်ဒီကနေ့အချိန်ထိတည်ဆုံထားပါပြီ။စေယုံမှာကုသမှုရှိနေတဲ့လူနာဘယ်လောက်ထိရှိလဲဆိုတော့108893ရောက်ပါဆိုရင်ကွန်မန်တန်ဒင်းရောက်ကပိုကုသမှုကြောင့်စေယုံတွေအတိအမူကုသမှုခံယူနေပါတယ်။ ကုဆတ်ပြီးယောဂတက်တာပြောကင်းတော်လို့စင်းုံကစင်းတော်တဲ့သူက2254ယောက်ရှိပါလား။ဒါဒီကနေ့အချိန်ထိမြန်မာနိုင်ငံမှာကိုဗစ် -19 နဲ့ပတ်သက်တဲ့နောက်ဆုံးရကိန်းဂဏန်းအချက်အလက်တွေကိုပြောပြပေးပါတော့။တစ်ပြီတော့ပြောပြပေးချင်တာကမြန်မာနိုင်ငံမှာဖြစ်ပွားခဲ့တဲ့ကုဆတ်များယောဂကိုဗစ် -19 ဟာမြန်မာနိုင်ငံလုံးမှာကုဆတ်မှုပြက်နှံ့သွားခဲ့ပါပြီ။အဲ့ဒီအချိန်မှာဘယ်တိုင်းဌာတကြီးကအများဆုံးကုဆတ်ခံထားရလဲဆိုရင်ရန်တိုင်းဌာတကြီးဟာဆိုရင်လူရေ3200ကျော်ကိုဗစ် -19 ရောဂါကိုကုဆတ်ထားတာကိုတွေ့ရပါတယ်။ ဒုတိယအကြိမ်ကုဆတ်မှုအများဆုံးခံခဲ့ရတဲ့ပြည်နယ်ကရခိုင်ပြည်နယ်ဖြစ်ပါတယ်။လူဦးရေ2680ခန့်ရောဂါပိုးကုဆတ်ထားတာကိုတွေ့ရပါပါ။တတိယအများဆုံးကတော့ပဲခူးတိုင်းဒေသကြီးဖြစ်ပါတယ်။လူဦးရေ1899ယောက်ရောဂါပိုးကုဆတ်ခံထားပါတယ်။ကျွန်တော်ကအများဆုံးကုဆတ်ခံရတဲ့တိုင်းဒေသကြီးကတော့မန္တလေးတိုင်းဒေသကြီးဖြစ်ပါတယ်။လူဦးရေ1334ယောက်ရောဂါပိုးကုဆတ်ခံထားတာကိုတွေ့ရပါပါ။အဲ့တော့မြန်မာနိုင်ငံမှာ COVID-19 ရောဂါပိုးကုဆတ်မှုအကြောင်းသိစမှုရာခိုင်နှုန်းအချိုးအစားဘယ်လောက်ထိရှိသွားပြီလဲဆိုတာကိုပြောပြရအောင်လို့ဆိုရင် အတ비လူနာဟာဒီကနေ့အချိန်ထိ၄၂၆၉ရက်ရောဂါပိုးကူးစက်ခံထားပါတယ်။သေဆုံးထားတဲ့လူရည်အား၁038ရက်ဖြစ်တဲ့အတွက်ကြောင့်လို့ຢာကရင်တို့အချိုးအစားရတွက်ကြည့်မယ်ဆိုရင်ဒီကနေ့အချိန်ထိမြန်မာနိုင်ငံမှာကိုဗစ် -19 ရောဂါပိုးကြောင့်သေဆုံးမှုຢာကရင်တို့အချိုးအစားဒီ၁.၃၅ရာကရင်တို့သေဆုံးနေတာကိုတွေ့ရပါပါ။ဆေးဟောင်းကဆင်းမဲ့လူရည်အချိုးအစားကိုຢာကရင်တို့အဖြစ်ကြည့်မယ်ဆိုရင်လက်ရှိထိဆေးဟောင်းကဆင်းထားတဲ့သူက 20245ရောက်ရှိတဲ့အတွက်ကြောင့်လိုရာကန်တော့အချိုးစာအကြည့်မဲ့ဆိုရင်53ရာကန်တော့ဆိုရင်စီးုံကဆင်းသွားခဲ့ပါပြီ။လက်ရှိစီးုံမှာလက်ရှိကုတမှုခံယူနေတဲ့ရာကန်တော့အချိုးစာဆိုရင်လူရ1882ရောက်ကုတမှုခံယူနေတဲ့လူနာတွေဖြစ်တဲ့အတွက်ကြောင့်လိုရာကန်တော့အချိုးစာအကြည့်မဲ့ဆိုရင်54.6ရာကန်တော့ဆိုရင်လက်ရှိစီးကုတမှုခံယူနေတဲ့ရာကန်တော့အချိုးစာဖြစ်ပါတယ်။အဲ့တော့ဒီကူပြီးတရေထဏာကနေပြီးတော့ဒီကနေ့မှနှစ်ပိုင်းပါရရှိထားတဲ့နောက်ဆုံးကတရင်အချက်လက်တွေကိုထပ်ပြီးတော့တိဆက်ပေးပါမယ်။ အတို့ဘာလို့လဲဆင်းနေတဲ့၃နှစ်နေညမှာတော့ကနိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်ဒေါက်စန်ဆူဂျီကကိုဗစ် -19 နဲ့ပတ်သက်တဲ့နောက်ဆုံးအစီအခံမင်းကိုပီပူတွေကိုပြောကြတော့တာရှိပါလားအခုချိန်မှာကိုဗစ် -19 ရောဂါပိုးကိုစတင်ထိန်းသိမ်းနိုင်ပြီလို့ပြောပါတယ်စတင်ထိန်းသိမ်းနိုင်တဲ့အဆင့်ပဲပြောတော့ပါထိန်းသိမ်းနိုင်ပြီလို့ပြောဆိုသွားခဲ့တာမဟုတ်ပါဘူးပိုင်ပိုင်နိုင်နိုင်ထိန်းနိုင်ဖို့အတွက်ဆိုရင်တော့ဆက်ပြီးတော့လှုပ်ဆောင်ကြရသေးတယ်ရှိသေးတယ်ဆက်ပြီးတော့ကျိုးပန်းအောင်မယ်ဆိုပြီးတော့လေနိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်ဒေါက်စန်ဆူဂျီကပြောဆိုသွားပါ ყველdense narrative မှာဝင်တဲ့တဲ့သူတွေကိုအ мян ဆုံးဝင်လို့ရအောင်ね season စောင်းရနေတယ်လို့တိုင်းနေသားကြီးအစ်စ်မဟုတ်ဘဲနဲ့မြို့နယ်အစ်စ်နေမှာပဲလောက်ကင်တို့ရတဲ့គេစာတွေကိုလောက်ဆောင်မှုအတွက်လဲပြောဆိုတော့တာရှိပါတယ်နောက်တစ်ချက်ကစเตย์အုံတတ်မှတ်ထားတဲ့မြို့နယ်နေတဲ့ပတ်သက်ပြီးတော့ထုတ်ပြန်ထားတဲ့ဥပဒေတွေကလက်ရှိအချိန်ထိတည်ရှိနေသေးဖြစ်တယ်ဆိုပြီးတော့ပြောပါတယ်ဘာကြောင့်လဲဆိုတော့ဆယ်ရုပ်အလောက်ရုံတွေကိုအစ်စ်တတ်မှတ်လို့ စင်တမလိ look, son, ance, yup he is, he is ု့ရတဲ့ဆက်ရုပ်အလုတ်ရုံတွေကိုပြန်ခွင့်ဝင်ပေးပြီးတဲ့အခါမှာစတေဟောင်းတတ်မှတ်ထားတဲ့ညွန့်တွေကကင်းလွတ်သွားပြီလားဆိုတော့တိုးတော့တိုးတော့မေးခွန်းတွေအပေါ်မှာအတိုင်းပြန်ကပုတ်ကူတောင်ဆန်းစုကြည်ကပြောဆိုသွားတာဖြစ်ပါတယ်။စီပွားရေးရကြက်သိမ်းမှုတွေဖြစ်လာတဲ့အနေအထားမျိုးတွေကိုလည်းတိရှိကြောင်းနဲ့နောက်တစ်ချိန်ထပ်ပြီးတော့ပြည်သူတွေကိုပံ့ပိုးမှုအစီအစဉ်မျိုးကိုလှုပ်ဆောင်နေတယ်ဆိုပြီးတော့လည်းနိုင်ငံတော်ကြီးတိုင်ပင်ကပုတ်ကူကပြောဆိုသွားတာရှိပါတယ်။အခုယောဂဘို့ကိုထိန်းချုပ်နိုင်ဖို့အတွက်ကိုဗစ် -19 ယောဂနဲ့ပတ်သက်တဲ့ကာကွယ်စည်းကိုထုတ်လုပ်ဖို့အတွက်စီစဉ်နေတဲ့အိန္ဒိယလိုနိုင်ငံမျိုး တဲလိုနိုင်ငံမျိုးတွေရှိတာနဲ့အနှင်းအမြံပြည်သူတွေထိုးလို့ရအောင်လှုပ်ဆောင်နေတယ်၊နှိမ့်နိုင်မှုတွေလှုပ်ဆောင်နေတယ်လို့လည်းပြောဆိုသွားတော့ပါတယ်။တညာရှင်တွေရသုံးသက်မှုမှာဆိုရင်ကိုဗစ် -19 ကောက်ကွယ်ဆေးရဆိုရင်တရားရာဂန်တို့အာမခံချက်မရှိသေးဘူးဆိုတဲ့အကြောင်းကိုလည်းနိုင်ငံတော်ဥပဒေကပုတ်ကိုပြောဆိုသွားတာရှိပါတယ်။နောက်ထပ်သတင်းတစ်ပုဒ်ထပ်ပြီးတော့တင်ဆက်ပေးကြတာကကိုဗစ် -19 ရောဂါပိုးဟာမြန်မာနိုင်ငံမှာဆက်တင်ကူးစက်ခဲ့တဲ့မက်စလာ23ရင်းနေ့ကနေဒီကနေ့အချိန်ထိလူကြီး4000ကျော်ကူးစက်သွားခဲ့ပါဗျ။ ရလင်မှာစတင်ကူဆက်မှုခံခဲ့ရတဲ့အချိန်တုန်းကဆိုရင်ကိုဗစ်နိုက်နယ်ရောဂါပိုး와ဆိုရင်ຢာကတိုင်းဝင်ကြလို့တိရဲ့ကူဆက်ခံခဲ့ရတာပါဒုတိယအချိန်စတင်ဖြစ်တဲ့အခါမှာဆိုရင်တော့ရောဂါပိုးကူဆက်မှု gua မြစ်တလာတာကိုတွေ့ရပါဘူးလူရည်၄တောင်းကိုအပိုင်း၄ဘိုင်းခွဲကြည့်လိုက်မှဆိုရင်ပထမတစ်ချိန်မှာကိုဗစ်နိုက်နယ်ကူဆက်မှုကြောင်းလူရည်တထောင်းပြေးဖို့အတွက်ဆိုရင်လာပေါင်းအဖြစ်6လကြော်ကြပါတယ်ရအနေနဲ့ပြောမယ်ဆိုရင်188ရကျာမြင့်တာကိုတွေ့ရပါဘူးဒုတိယတစ်ချိန် ကမ္မဋ္ဌာန်းကုသမှုတထောင်းပြေဖို့အတွက်ဆိုရင်စေရရဲ့ပဲကြရတော့တွေ့ရပါလားတတိယအကြိမ်မှာတော့လူရည်တထောင်းပြေဖို့အတွက်ဆိုရင်ရှေ့ရရဲ့ပဲကြပါရအခုသရုဒ္ဓကျေကမ္မဋ္ဌာန်းကိုကုသတ်မှုလူရည်တထောင်းပြေဖို့အတွက်ဆိုရင်စေရရဲ့ကြလာကိုတွေ့ရပါပါအခုဆိုရင်တော့ပိုကုသတ်မှုပါဆိုရင်များလာတယ်ဆိုပေမဲ့ຢာကန်တော့အချိုးအစားအကြည့်မယ်ဆိုရင်ညွန်နေတော့တာကိုတွေ့ရပါပါနောက်တဲ့ဒရင်တဲ့ဘုတ်ကိုထပ်ပြီးတော့တင်ဆက်ပြရမယ်ဆိုရင် ကြရာပြည်နယ်မှာဒုတိယအကြိမ်ကိုဗစ် -19 ရောဂါပိုးတွေ့ရှိတဲ့သူကိုထပ်မံတွေ့ရှိခဲ့ပါတယ်။သူကဆိုရင်26နှစ်အရွယ်အမျိုးသမီးတယောက်ဖြစ်ပါတယ်။လှိုင်သာယာရှိမှရှေလီမန်းဆက်မှုစုံမှာအထက်ဆုံးဆက်ရုံမှာအလုပ်လုပ်နေတဲ့သူတယောက်ဖြစ်ပါတယ်။အော်သူကလာ14ရက်နေတော့ကရိုက်ကောကိုပြန်လာပြီးတော့စောင့်ကြည့်ခံခဲ့ရတဲ့အချိန်မှာသူ့ရဲ့ဌာနသူပဲအာကောင်တုတ်ပတ်တွေကိုယူတဲ့အခါမှာမနေ့ကတုန်းကရောဂါပိုးတွေ့ရှိတာဆိုပြီးတော့အတည်ပြုနိုင်ခဲ့ပါတယ်။နောက်ဆုံးတရင်းတဲ့ဘုတ်ကိုထပ်ပြီးတော့တင်ဆက်ပြရမယ်ဆိုရင် ဒီနေ့အချိန်ထိမြောက်ပိုင်းကမှာမြို့နယ်ပေါင်း296မြို့နယ်မှာ Covid-19 ရောဂါပိုးကူးစက်သွားတာကိုတွေ့ရပါတယ်။အဲ့ဒီထက်ပါဆိုရင်မြောက်ကလမမြို့နယ်အရဆိုရင်ရောဂါပိုးအများဆုံးကူးစက်ခံရတာကိုတွေ့ရပါတယ်။ဒီနေ့အချိန်ထိမြောက်ကလမဆိုရင် Covid-19 ရောဂါပိုးတွေးရှိမှုပါဆိုရင်2280တယောက်ထိရောဂါပိုးတွေ့ရှိထားပါတယ်။မင်္ဂလာတောင်မြို့နယ်အရဆိုရင်2068ယောက်ရောဂါကူးစက်တာကိုတွေ့ရမှာပါ။ တတိယအများဆုံးကူဆက်ခံထားတဲ့ရောင်းတိုင်းဒေသကြီးတွေကမြို့နယ်တမျိုးနဲ့တမျိုးနဲ့だဆိုရင်လှိုင်မြို့နယ်ဖြစ်ပါတယ်လှိုင်မြို့နယ်だဆိုရင်ဒီကနေ့ထိကိုဗစ်နိုင်ငံတွေရောက်ကပ်ဖို့ကူဆက်မှု256ရောက်ရောက်ကပ်ဖို့ကူဆက်ထားပါပြီအင်းစိန်မြို့နယ်だဆိုရင်1852ရောက်ကိုဗစ်နိုင်ငံတွေရောက်ကပ်ဖို့ကူဆက်ခံထားရပါတယ်တင်ငန်းကျုံမြို့နယ်だဆိုရင်1925ရောက်မရန်ကုန်မြို့နယ်だဆိုရင်1340ရောက်ကိုဗစ်နိုင်ငံတွေရောက်ကပ်ဖို့ကူဆက်ခံထားရတော့ကိုတွေးရပါပါအဲ့တော့အာဆီယံနိုင်ငံတွေမှာကိုဗစ်နိုင်ငံတွေရောက်ကပ်ဖို့ဘယ်လောက်ထိ ကုဆတ်ကလည်းရတယ်ဆိုရင်အင်ဒိုနီးရှားနိုင်ငံဆိုရင်ရော့ကဘူအများဆုံးကုဆတ်ထားတဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။လူရည်အားဖြင့်33,000ကြော်ရော့ကဘူကုဆတ်ခံထားပါရယ်။မနီယာတရေထဲမှာလည်းလူရည်4,300ကြော်ရော့ကဘူကုဆတ်ခံထားတာပါ။တေဆုံးမှုတီ13,389ရော့တေဆုံးထားတာတွေ့ပါရယ်။မနီယာတော့ကဆိုရင်118ရော့တေဆုံးထားပါရယ်။ဒုတိယအများဆုံးကုဆတ်မှုနိုင်ငံကတော့ဖလပ်ပိုင်နိုင်ငံဖြစ်ပါတယ်။လူရည်36,000ကြော်ပါရယ်။ tei song thar de lu ye ga 6900 jaw shi ba de ma ne ya te ya thar ma de 132 yaw tei song thar da go tui ya ma ba tatriya mya a zong ku sa khan thar de nai gan ta nai gan ga lo singapoor nai gan phit ba de lu ye a phit 9500 jaw yaw ga bo ku sa khan tha ba de mae tei song mu ga lo 28 yaw goe shi ba de zaroutha a mya zong ga lo chanarou myanma nai gan phit ba de tei song mu ga 1038 yaw thi tei song daw da go tui ya ma ba asia nai gan nei de ma nain song yaw ga bo ku sa khan tha de nai gan so yin lao nai gan phit ba de 26 yaw bae ယောဂဘူကုဆက်ခံထားပါတယ်တေဆုပ်မှုမရှိပါဘူးအာဆီယံနိုင်ငံတွေရဲ့ယောဂဘူကုဆက်မှုတေဆုပ်မှုယာကန်တို့အချိုးအစားကိုပြောကြည့်မယ်ဆိုရင်အင်ဒိုနီးရှားနိုင်ငံဆိုရင်တေဆုပ်မှု3.4ယာကန်တို့ရှိပါတယ်ဗီယက်နမ်နိုင်ငံကတော့3တေယာကန်တို့ရှိပါတယ်မြန်မာကတော့1.5ယာကန်တို့တေဆုပ်နေတာကိုတွေ့ရပါပါဘ루나이နိုင်ငံကတော့1ယာကန်တို့တေဆုပ်ပါတယ်အဲ့တော့ဒါအာဆီယံနိုင်ငံတွေမှာကွန်မန်တဲ့ယောဂဘူကုဆက်မှုရဲ့တေဆုပ်မှုယာကန်တို့အချိုးအစားတွေကိုပြောပြပေးခဲ့တာပါဒါကြပါတော့မှဆိုရင် ယောဂဘုကူဆတ်မှုဟာဒီကနေ့အချိန်ထိ42တန်းကြော်သွားခဲ့ပါပြီ။အဲ့ဒီထဲကတိုက်စုံထားတဲ့သူကတသန်းတသိန်းကြော်ရှိပါတယ်။ယောဂအတတပျောက်ကင်းသွားလို့စေအောင်ကစင်ဝင်ရှိတဲ့သူက30တနဲ့တန်းကြော်ရှိတယ်ဆိုပြီးတော့သိရှိရပါတယ်။ဒါတက္ကသိုလ်ကဘဝတော့ဖြစ်ပွားနေတဲ့ကုဆတ်မြန်ယောဂာနယ်ပတ်သက်တဲ့တိုက်စုံမှုတွေပိုကူဆတ်မှုတွေအကြောင်းကိုတင်ဆက်ပေးခဲ့တာပါ။အဲ့တော့လက်ရှိအချိန်မှာမြန်မာနိုင်ငံမှာဖြစ်ပွားနေတဲ့ကုဆတ်မြန်ယောဂာကိုအများဆုံးထိမ့်ချုပ်နိုင်မှုအတွက်ကျွန်တော်တို့ရဲ့အားလုံးဝန်ကြီးဌာနကထုတ်ပြန်ထားတဲ့စည်းမျဉ်းစည်းကမ်းချက်တွေအတိုင်းလိုက်နာနေထိုင်ပြီး ตะคู่ๆเนี่ยที่ widetilde ไปซะในนูมาละเสียจ้ะผู้อเปญกูถွက်แต่คามา2คองสีริตะผูหลุซุลุเวရှိတဲ့နေရာတွေကိုရှောင်ရှားပြီးမြန်မာနိုင်ငံမှာဖြစ်ပွားနေတဲ့ကုဆတ်မြန်ယောဂါကိုအများဆုံးထိ ंछ ုပ်နိုင်ပါစေလို့ပြောဆိုရင်ကျွန်တော်တို့ရဲ့အစီအစဉ်ကိုရန်နာခွင့်ပြုပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်အောင်သူပါခင်ဗျာ